သောတာရှင်မိဘပြည်သူများမင်္ဂလာပေါင်းနဲ့ခေါင်းညောင်းကြပါစေခင်ဗျာကျွန်တော်တို့ရဲ့တနင်္သာရီရေဒီယိုစီစဉ်ကနေ2019ခုနှစ်ဒီဇင်ဘာလ9ရက်နေ့ထုံးတနင်္သာရီပတ်စဉ်ကြာနေအတွန်း9မှတ်16မှာပါတဲ့မြေရက်တံပိုးဆိုတဲ့ခေါင်းစဉ်နဲ့အယ်ဒီတာအာဘော်အောင်အတန်လွှင့်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာမြေရဲ့တံပိုးမြန်မာနိုင်ငံဟာမြေပေါ်တဲ့နိုင်ငံဖြစ်တယ်ဆိုတာလူသိများပါတယ်အဲ့လိုပဲတနင်္သာရီတိုင်းဒေသကြီးဟာလည်းမြေဧရိယာကျယ်ဝန်းတဲ့အတွက်ကြောင့်မြေပေါ်တဲ့ဒေသဖြစ်တယ်လို့မှတ်ယူနိုင်ပါတယ်မှန်တကယ်တော့မြေဟာပေါ်တယ်ဆိုတာမရှိပါဘူးမြေဟာကမ္ဘာပေါ်မှာရေကြီးဆုံးတဲ့ရှားပါးဆုံးရင်းမြစ်ပါမြေပေါ်မှာလူတွေနေကြတယ်မြေကိုသုံးချပြီးစီးပွားရှာတယ်တရဝါပေါင်းစုံရှင်သန်ကြတယ်မြေပေါ်မှာပဲစိုက်ပျိုးလုပ်ကင်ပြီးတော့စားတောက်ကြတယ်အဲ့လိုစားတောက်တွေအဝတ်ထည်တွေမိုးကာတွေစတဲ့လူတွေလိုအပ်တဲ့အခြေခံပစ္စည်းစုစုပေါင်းရဲ့95ရာခိုင်နှုန်းကိုမြေပေါ်ကပဲရရှိတာပါဒါပေမဲ့လည်းမြေတိုင်းဟာအသုံးမဝင်ပါဘူးကမ္ဘာပေါ်မှာရှိတဲ့မြေစုစုပေါင်းတွေက53ရာခိုင်နှုန်းပဲစိုက်ပျိုးတာတွေဆက်မှုလုပ်ငန်းလုပ်တာတွေခီလံပန်းဆက်သွယ်တာတွေကမ္ဘာပေါ်မှာရှိတဲ့မြေစုစုပေါင်းတဲက53ရာခိုင်နှုန်းပဲစိုက်ပျိုးတာတွေဆက်မှုလုပ်ငန်းလုပ်တာတွေခီလံပန်းဆက်သွယ်တာတွေလုပ်နိုင်တာပါရာသီဥတုဖောက်ပြန်လာတာတွေလူတို့ဟာမြေရာကိုသုံးချပြီးစီးပွားလုပ်ကင်မှုတွေကိုကောင်းကောင်းမွန်မွန်မထင်းကြောင်းနိုင်တာတွေအဲ့လိုခြားရာတွေကြောင့်မြေရာများအားလဲလင်းလင်းမြန်မြန်ပြည့်ရွှင်လာတာပါအဲဒါကြောင့်သုံးချနိုင်တဲ့မြေယာတွေကလည်းတဖြည်းဖြည်းရှားပါးလာပါတယ်ဒါပေမဲ့လည်းမြန်မာနိုင်ငံလိုတနင်္သာရီတိုင်းဒေသကြီးလိုနေရာတွေမှာဖြစ်လိဖြစ်ထရှိတာကတော့မြေကိုအသုံးမကုန်တဲ့ရင်းမြစ်တစ်ခုလိုစီမံနေတာပါမြေကိုဘလို့ကောင်းမွန်ထိရောက်အောင်သုံးချရမယ်ဘလို့မြေမျိုးကိုတော့အနာဂတ်အတွက်ခြံလှန်ထားရမယ်စတဲ့ကောင်းကောင်းမွန်မွန်ကြိုတင်တွက်ချက်စီစဉ်ထားဖို့လိုအပ်ပါတယ်အဲဒါကြောင့်လက်ရှိပိုင်ဆိုင်နေတဲ့မြေရင်းမြစ်တို့ရဲ့အမှတ်တကယ်တန်ဖိုးကိုထိုးထွင်းနားလည်နိုင်တဲ့ဉာဏ်ပညာရှိဖို့လည်းအလွန်ရေးကြီးပါတယ်အဲဒါမှသာရင်ကဖြစ်ပျက်ခဲ့တဲ့စီအုံးလုံးမူဝါဒအမှားကိုတဖန်ပြန်မကြော့နိုင်တော့ဘဲကိုဋ္ဌိတမှာရှိတဲ့ရင်းမြစ်တွေကိုကောင်းကောင်းမွန်မွန်ရေရှိသုံးချနိုင်မှာပါတနင်္လာရီရေဒီယိုကိုနားတော်တော်အစဉ်သူပေါင်းကိုစိတ်နှပြချမ်းမွှေလန်း၍ကောင်းကျိုးလိုအင်ဆန္ဒတွေပြည့်ဝကြပါစေလို့ကျွန်တော်တို့တနင်္လာရီဝိုင်းတော်သားများကဆုမောင်းတောင်းပေးလိုက်ပါတယ်ခင်ဗျာ